แต่ดีกว่าเล่นเอาไม่ตึงขึ้นละเนาะจองเลย Microsoft Office PowerPoint 2010มาแต่ถ้าจังเราเลย audio ไฟล์เนี่ยบ่รู้เนาะเทมเลยบ่เนาะผมก็ insert ก็ตัวบ่มา insert ก็นี่มี audio วิดีโอสุดาสิบาเนี่ยวิดีโออะยังบ่รู้เนาะเทเลยสรเอาจังตึงขึ้นตาปิรูปิสิบาเนี่ยดีกว่าจ้ะเรา audio ไฟล์เนี่ยบ่รู้เนาะเทมเลยบ่เนาะ audio from file สุดาสิดาအဲ့ကကိုစကြိုင်အတင်ဖိုင်လေးတွေကိုထည့်လို့ရပါမယ်။ဒီကကျွန်တော်တို့ audio from file ဆိုတာကတော့မင်းမင်းစကြိုင်ပေါ့နော်။ဥပမာဒီ audio အတင်ပဲဖြစ်ဖြစ်သရှင်ပဲ music ပဲဖြစ်ဖြစ်နော်။ထည့်လို့ရှိရင်ဒီကနေထည့်ပေးရမှာဖြစ်ပါတယ်။ clip audio ဆိုတာရှိသေးတယ်နော်။ clip audio ဆိုတာဒီမှာ clipsious ဒီကောင်လေးကိုကျွန်တော်ကနေပြီးတော့ဒီမှာထည့်လိုက်လို့ရှိရင်အဲဒီလိုမျိုးဒါကသူ့အတူကလီဖာအော်ဒီယိုပေါ့နော်တယ်လီဖုန်းဆိုရင်လည်းတယ်လီဖုန်းဒါဒီကောင်မကြိုက်လို့ရှိရင်ဒလီလုံးမယ်ဒလီလုံးမယ်နောက်ပြီးတော့တယ်လီဖုန်းနော်အဲ့ကောင်ဒီကောင်ဒါပဲကလေးနှိုက်လိုက်လို့ရှိရင်သူ့အတူအော်ဒီယိုအတန်ဖိုင်လေးတွေရတော့နော်တကယ်လို့ဒီကောင်လေးကိုမကြိုက်ဘူးဆိုရင်ဒလီလုံးလိုက်ပေါ့နော်ကဲနောက်ထပ်အတန်ဖိုင်တွေရှိသေးလားကြည့်အောင်ဒီကောင် AAOpeople are machine of okay that's it that clip of audio insert animal clip of audio record audio so that go attend find me raw teaching that so record audio load like no come on so record sound record linear ma record hit like no linear ma record hit like listenအမှတ်တော်တော့ဒီကောင်ကို record ဖမ်းမယ် Microsoft Office PowerPoint 2010 Introduction Lesson အဲ့လိုမျိုးမဟုတ်ဘယ်နဲ့ဥမာဒီကောင်ကတော့เนาะ what record အတန်ဖမ်းထားလို့ရပါတယ်เนาะအစီအဝဲဆိုတာ meeting တက္ကသိုလ် University ကျောင်းဆို school SCHO NGO နိုင်ငံကလူမှု office စာရုံ factory တနင်းကျောင်း training စီးပွားရေးနေပေ business fee အဲ့လိုမျိုးကိုrecord song လောက်ထားမယ်လောက်ထားပြီးတော့ဒီနေရာမှာအဲဒီတော့ stop လောက်လိုက်ပေါ့နော်ပြီးတော့ play လောက်လိုက် record နှိပ်လိုက်နော်ဒီနေရာမှာ record နှိပ်လိုက်လို့ရှိရင်ဥမာတော့ဒီ okay နှိပ်လိုက်ဒါဆိုရင်ဒီနေရာမှာရသွားပြီကဲကျွန်တော်တို့ကဒီ audio အသံဖိုင်လေးကိုဒီနောက်မှာထားမယ်သူမို့ဒီနားလေးမှာထားမယ်ဒီနားလေးမှာထားမယ်တော့အဲဟုတ်ပြီပြီးတော့ play ကြည့်မယ် record နှိပ်လိုက်နော်ဒီနေရာမှာ record နှိပ်လိုက်လို့ရှိရင်အမှတော်တော့ဒီကောင်ကို record ဖမ်းမယ် Microsoft Office PowerPoint 2010 Introduction Lesson အဲ့လိုမျိုးမဟုတ်ဘယ်နဲ့ဥမာဒီကောင်ဆိုတော့နော် what record အတန်ဖမ်းထားလို့ရပါလားနော်အစီအဝဲဆိုတာ meeting တက္ကသိုလ် University ကျောင်းနဲ့ school SCHO NGO နိုင်ငံကလူမှုကဲဒါဆိုရင်ပလေးမှန်ဆိုရင်ဒီကနေ့ပလေး record နှိပ်လိုက်ဒါဆိုရင်ကိုယ့်အကောrecord audio လုံးမလား clip up ဒီနေရာနဲ့ယူမလားနော်ဒီမှာဟိုမျိုးမျိုးရှိတယ် all media go လုံးလိုက် that's when all media types all media types သူမဟုတ်ဒီနေရာမှာအဲဒီကောင်ဖြုတ်ပြီးတော့ audio go audio ဘာညာ shares တဲ့ဒီကောင်လေးကိုတော့ဒီနောက်မှာထားမယ်။တဲ့ဒီကောင်လေးကဒီနောက်မှာထား record နှိပ်လိုက်နော်။တဲ့ဒီကောင်လေးကိုပလေးကြည့်မယ်။တဲ့နောက်ထပ်တစ်ခုစိုက်တယ်လို့ထည့်လို့ရတယ်။ဥမာဒီနေရာမှာတော့ကျွန်တော်တို့ကနောက်ထပ်တစ်ခုထည့်ပါမယ်။ဆိုပါတော့ insert inIN SC insert audio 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 insert audio အတန်ဖိုင်ထည့်ပါမယ်အမှ insert ကိုတော့ပါမယ် insert ကနေမှာ audio audio from file အဲ file ဒီနေရာမှာကိုရှာကြည့်ပေါ့နော်ဘယ်နေရာမှာတင်ထားလဲ desktop မှာတင်ထားသလားသူမဟုတ်ကိုဘယ်နားမှာတင်ထားလဲပေါ့နော်ကျွန်တော်ကတော့ desktop မှာတင်ထားတယ် desktop မှာတင်ပြီးတော့ my edit ဆိုတဲ့ file လေးထည့်ရပဲဟိုmy edit monchate insert ပြီးရင်တော့ကျွန်တော်တို့ခဏဆောင်ပေးရမှာဖြစ်ပါတယ်အဲရောက်တော့ပြီရောက်တော့ပြီဆိုတော့ဒီနားလေးမှာတင်ထားပါမယ်တဲ့ဒီနေရာမှာ play pause
Otapi, na? Otapi. Dajan, Otapi hendak apa? Otapi ni ni bila jono, dia tulis piata lah siapa le, play post lah. Otapi, kau main Otapi. Jadi bila payment sana le Otapi, dajan, jono le. Microsoft Office Power ไป 2010 เซมานี่ပြီးတော့အသင်ဖိုင်လေးတွေကိုသူမှာ original ပါတယ်အသင်ဖိုင် Instagram နေပြီးတော့original ပါတယ်အသင်ဖိုင်ကလေးဖိုင် audio ရှိတယ် record audio မိမိတို့အသင်ဖန်ထားတဲ့အမိမိရှင်းပြနေတဲ့အသင်ဖိုင်ကိုလည်း record လုပ်ပြီးတော့ဒီ မိမိစကြိုက်ချင်တဲ့အသင်ဖိုင်ရဲ့တခြင်းရဲ့ music file လေးတွေကိုလည်းထည့်လို့ရပါတယ်ဒီ Nesni အတိုင်းပေါ့နော်ဒါဆိုရင် insert audio အကြောင်းကိုနားလည်မယ်လို့မျှော်လင့်ပါတယ်